အားလုံးပဲမင်္ဂလာပါခင်ဗျာဒီဝရယူယူရှန်တွေကပြန်လဲကြိုးစိုးလိုက်ပါတယ်အခုဆိုရင်သုံးလပိုင်းလာကုန်တော့မှာဖြစ်ပါတယ်လာကုန်ငွေဝင်ကျန်းစီမဲ့အစွမ်းထက်ရရရာလေးတစ်ခုကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်ဆရာတို့အခုဆိုရင်2024ရဲ့သုံးလပိုင်းကိုလာကုန်တော့မှာဖြစ်တဲ့အတွက်လာကုန်တာနဲ့ငွေဝင်ကျန်းပြီးတော့ငွေများများဝင်နေတဲ့သူတွေအတွက် ရည်ရည်လေးတစ်ခုကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်ဒီရည်ရည်အောင်ပြုလုပ်ပြီးပြီးဆိုတာနဲ့ငားရဲ့အသွင်းမှာပဲကိုငွေတေချာပေါင်းဝင်လာလိမ့်မယ်လက်ပွင့်လက်ရွှင်လာလိမ့်မယ်စီးပွားရေးတွေအလုပ်ကိုင်းတွေငွေရေးကြီးတွေအရောင်းဝယ်တွေအစဉ်ပြေလာပါလိမ့်မယ်ဆိုတာကိုဆရာအာမခံပါတယ်ဒီရည်ရည်လေးကိုရုံရုံကြီးကြီးနဲ့သာလုပ်ပါမိမိရဲ့စိတ်ထဲမှာကုသိုလ်စိတ်တွေတရားစိတ်တွေထားပြီးတော
ဒီကြောင့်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 ဒီကြောင့
ကျွန်တော်တို့ရဲ့ကျင့်တဲ့သူတွေအတွက်အကောင်းဆုံးအစွမ်းထက်ရည်ရည်တစ်ခုကိုဆရာစတင်ပြောပြပေးတော့မှာဖြစ်ပါတယ်ဆရာကဘယ်ပြောသွားမယ်ရည်ရည်လေးကိုနှစ်ဆက်ကိုရဲ့၃လ၂၀၂၄လေးခုနေမှာပြုလုပ်ရမှာဖြစ်ပါတယ်နှစ်ဆက်ကိုရည်နေ့တရက်ထဲပဲပြုလုပ်ရမှာဖြစ်ပါတယ်နှစ်ဆက်ကိုရည်နေ့မနက်၅နာရီကနေ ပြည့်စည်ရုပ်ပေါ်တော့တန်မုတ်တွေကာလာကိုဆရာတို့စက်ကိုးကောက်ရွတ်ပါမယ်ရုပ်ပြီးပြီးဆိုရင်စုတောင်းရမှာတော့ဗုဒ္ဓမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးကိုနှစ်ဆက်ကိုရည်နေ့မှာလာကုံငွေဝင်ကျန်းနေတဲ့လိမ္မော်ရည်သုံးခွတ်စီမီးဖြူရောက်နှစ်တန်ကိုကတ်လူပူဇော်ပါတယ်ကတ်လူရတော့စေတနာတရားများအကျိုးများကြောင့်တပည့်တော်ဒီလာကုံငွေဝင်ကျန်းနေတဲ့ရည်ရည်အဟုတ်ပြုလုပ်တဲ့နေ့ရက်နေ
ဒီကနေ့ကျွန်တော်တို့ဒီဗီဒီယိုလေးကိုဖတ်ပြီးတော့ကျွန်တော်တို့ဒီဗီဒီယိုလေးကိုဖတ်ပြီးတော့ကျွန်တော်တို့ဒီဗီဒီယိုလေးကိုရှယ်ထားပေးပါမိမိရဲ့တငယ်ချင်းတွေမိတ်ဆွေတွေမိသားစုတွေကိုလည်းဒီရရားလေးကိုပြန်လည်မျှဝေပေးပါကုသိုလ်ပြုရရားကိုပြန်လည်မျှဝေပေးရဲဆိုတာကုသိုလ်လည်းရတယ်ငွေလည်းဝင်စေတယ်ကိုယ့်ရဲ့လူငယ်ဆန္ဒတွေလည်းပြေးပါသေးပါတယ်အဲဒါကြောင့်လို့ဆရာတို့နော်ဒ
ဒီလိမ္မာရေ၃ခွတ်ကတ်တဲ့ယရိယာကိုပြုလုပ်တဲ့ခொနည်းယသာမိအားလုံးဆရာပြိတ္တအားလုံးချမ်းသာအောင်မြင်ဒုဒ္ဒကြပါစေလို့ဆုတောင်းပါတယ်ကျေးဇူးတင်ပါတယ်